ตีละเนี่ยแหละตีจริงอ่ะอภัยအဖွားတော်တမ်းမြင်ရောဒီဘက်မှာပေါ့နော်နေရေးဆိုင်ရေးအတွက်အစဉ်ပြင်းမှုမပြင်းမှုအရာလေးသိချင်တဲ့ရှင်တန်လင်းမြို့မှာရှိတဲ့ဝိညာဉ်မြေဟောဆရာမဒေါ်အေးမြင့်ကတည်ဆုံးသွားတဲ့ဝိညာဉ်နဲ့ဆက်သွယ်ခြင်းနဲ့မိသားစုတွေကိုကြားကန်ဆောင်ရွက်ပေးနေပါတယ်ကံလေးပါတဲ့နဖုံးကံလေးပါတဲ့ပိတ်တာကမှပြောနိုင်ပြီးတော့အကုသိုလ်တွေများတယ်เออตึกอซวยลาไม่ทันน่ะคับป้อๆนี่เด้ไอ้หลูหลูမျိုးจ่าတော့မပြောနိုင်တော့အဲ့တော့သူတို့ကိုကျွန်မကိုခေါ်တဲ့ခါကြတယ်သူတို့နောက်ကြောင်းတွေကိုအလုံးစုံပြောနိုင်မယ်မပြောနိုင်မယ်ဆိုတာသူတို့နဲ့ဆိုင်သွားပြီဖြစ်တဲ့အတွက်ကျွန်မသူတို့ပြောတဲ့စကားလေးတွေကိုပဲပြန်ပြောပြနိုင်တာဖြစ်တဲ့အတွက်ဒီဘက်မှာလူတွေကမေးတာပေါ့အကုန်လုံးမေးတဲ့ခါကြတော့သူတို့မဖြေနိုင်တဲ့ခါကြကျွန်မကြံဖန်ပြီးဖြေလို့လည်းမရတယ်လို့အဲသူတို့ပြောခြင်းတဲ့စကားလုံးတွေဒါလူတွေကပြောနေတဲ့စကားလုံးတွေလေသူတို့ပြန်မေးတဲ့ခါကျတော့အထက်ပုဂ္ဂိုလ်တဦးကရှိနေပြန်တယ်ကျမကိုစောင့်ရှောက်တယ်တရားပြတဲ့ပုဂ္ဂိုလ်တယောက်ရှိတယ်အဲဟုတ်ကဲ့အဖွားတော်တန်းမြင့်ရေကျမကိုအာယုံစိုက်ကြည့်ပေးပါဒီမှာအဖွားရဲ့မိသားစုတွေလာတယ်ရှင်အဲ့တော့အဖွားကိုအလူတွေလှုပ်ဖို့တွေ့မေးမယ်နောက်အဖွားရောအလူတွေဘယ်နှချိန်လောက်ဟောမေးပေးမယ်မေးပေးမယ်ဟောအဲကျုပ်ဖို့ရာအရန်တောင်းလာပြီဆိုရင်တရားဟောပလင်နေလူခိုင်းနာနောက်တစ်ခါတရားပွဲတွေတရားပွဲတွေလုပ်ပေးဖို့နောက်တစ်ခုကဒီတိမ်ဆောက်တာကြောင်းဆောက်တာအဲ့ဒါတွေသူကအများဆုံးတောင်းတယ်ဗျာဘာလဲရင်းနှောင်းကအခမဲ့ဟောခဲ့ပြီမဲ့အခုတော့အကျိုးဆောင်က9000ယူပြီတိမ်ဆုံးသူရဲ့မိသားစုဝင်ကိုယ်တိုင်မေးမြန်းမှသာဟောပြောပေးပါတယ်လာရောက်မေးမြန်းသူတွေအနေနဲ့ကွယ်လွန်စေကတည်စီနာရေးဖိတ်စာရတောင်းနဲ့တရင်းစာကြီးညာတွေပါရမှာဖြစ်ပြီးရာဇဝတ်ကြောင်းတရားမကြောင်းဆံရမှုကင်းတွေနဲ့ကြံချိပစ္စည်းတွေအတွက်ကိုတော့ဝိညာဉ်တွေကိုမေးမြန်းပေးခြင်းမရှိဘူးလို့သိရပါဗျာ။ဒီရပါရရှိတာမို့တူတူအတော်ကောင်းမှရောက်သွားတယ်ပဲပေါ့။အဲ့လိုစိတ်ထဲမှာရှိတယ်။လူနေရလည်းသိချင်တယ်။အဖွားရေအဖွားတော်တန်းမြင့်ရောဒီဘက်မှာပေါ့နော်နေရေးဆိုင်ရေးအတွက်အစဉ်ပြင်းမှုမပြင်းမှုအရာလေးသိချင်တယ်ရှင်။သူကဖျားမှရောက်နေတယ်တဲ့။ဖျားကအိမ်သားမှနေတယ်တဲ့။အိမ်သားမှနေတယ်တဲ့။အဲ့ဖျားမှရောက်နေမှဒါပေမဲ့သူ့အတွက်မပူနဲ့တဲ့။တခုပဲ။